อพยพีพื้นผิวตัวแต่พูดด้วยเนี่ยโปรแกรมในโปรมาว่ามีมือสสารลงในพูดบอกลงตัวเลยที่ในยะตาซีเวเนี่ยพัฒนาโปรมาจีจูโปรมาพิชญาไปบ้างโอเคจนเราเกียนอยู่เกียนมีด้านสีอุ่นนี่นะครับมีมีเราส่งยาเคตมีอะเราส่งเมียยาโชโก้เนาะจนเราเนี่ยโอ้มีอาพีดูจนเราลูดูด้วยที่เป็นนายบูด้วยก็จนเราติดเดนเนี่ยเป็นใจทางงานนี่ต้องเสียจนเราทุกเปลี่ยนดีทุกอย่างจะดูจนเราส่งยาหนีเกล้าพิษได้ถ้าอย่างมูลจนเราเล่างานตู้เตล่าบูยี่ตัวพี่มีลาบูปูมันเล็บนายบูใช้เนี่ยจะเบี้ยนี่รู้อะไรอย่างเดียวทุกปีนายมุตระก็จะโน้จูด้าสังยานี่มาเลยถ้ารู้จูด้าสังยานเดนี่ยามารู้อะไรขังกันอ่ะบางย่าจอนเนี่ยจะโน้เล่าสังนี่รับเชื่อได้ที่โซเชียลมีเดียไปกันในตัวละก็จะโน้สร้างสังนี่กันในตัวละก็จะโน้เนี่ยข้างนอกมีอาการในรับพิจารณาอย่างที่อพยพมาเช็คกันแล้วจะโน้ที่ปีรับเชื่อได้ถ้าจำโมดียาเดี๋ยวคนน่าพิจารณาดูเว้ยแต่เช่นเนี้ยเดี๋ยวนี้จะเราปูบิโรเอาเมียนลาบุปูบิโรตูเตลาบุสเปรสส่วนจะเรามีเดนในไทยนั่นเลยจะเรามีเดนของเราในเยอะด้วยจะเราไทยเนี่ยอันนี้มีเดนเนี่ยมาก็จะเราส่งย้อนมาอย่างเดียวจะเราเปลี่ยนเลยตรงตัดเดียเปลี่ยนเลยตรงตัดเนี่ยมาเลยเว้ยอาเนจอาตาเจปาวินดานเนี่ยมีอะไรจะเราลูอัดเดชาลูอัดเดอย่างมันจะมีอะไรกูจะเราเปลี่ยนเลยตรงตัดเดียไอ้ไอ้ที่เทมาส่วนเนี่ยจรโนยะนี้ปัญญาฤาจรโนยะโหลุอัตเตโหลุดาเยญญะฤาลุอัตเตงวยจีท่องปั่นฤาကိုจรโนဘယ်လိုရှာဖွေဘာမလဲဆိုတာကိုကျွန်တော်တို့ပြောဆိုဆွေးနွေးခဲ့တယ်ဒီပြင်ကျွန်တော်တို့ရဲ့ဟိုပို့ပြီးတော့ဆောင်ရွက်နိုင်ဖို့အတွက် program ဘိုင်းဆိုင်ရာကိုကျွန်တော်တို့ဘယ်လိုထက်သွင်းစဉ်းစားဘာမလဲဆိုတာကိုကျွန်တော်တို့ပြောဆိုဆွေးနွေးခဲ့တာရှိတယ်ဒီ program ဘိုင်းတွေကိုပို့ပြီးတော့ပြည်ဆောင်သွားအောင်ကျွန်တော်တို့လည်းအော်ဒီမီတင်နှမ်းမှာကျွန်တော်တို့ဟိုဆုံးဖြတ်ချက်တွေသဘောထားတွေရရှိခဲ့တာဖြစ်တယ်။ပြောရမယ်ဆိုရင်တော့ဒီဆောင်ရွက်မဲ့ program ထဲမှာခုချိန်မှာကျွန်တော်တို့အများပြည်သူတွေအတွက်ဟိုအားဖြစ်စေမဲ့ဟို music ဘိုင်းနဲ့ပတ်သက်ပြီးတော့တော်လန်ရေးတည်တံတွေကိုလည်းကျွန်တော်တို့ထုတ်လွှင့်နိုင်မှုလည်းစူးစမ်းသွားတာစူးစမ်းပြီးတော့စီစဉ်ဆောင်ရွက်နေတာဖြစ်တယ်။တစ်ချိန်တည်းမှာပဲကျွန်တော်တို့ရဲ့အထက်လူကြီးတာဝန်ရှိတဲ့လူကြီးတွေရဲ့ပြောဆိုအားပေးစကားတွေကိုလည်းကျွန်တော်တို့ထုတ်လွှင့်သွားဖို့ထပ်မံပြီးတော့ကျွန်တော်တို့ပြောဆိုဆုံးဖြတ်တယ်နောက်ပြီးတော့ကျွန်တော်တို့ရဲ့စာဆောင်တွေကိုလည်းပုံမှန်အသိပညာပေးပုံစံမျိုးနဲ့အဲ့ဒါကျွန်တော်တို့ဆက်လက်ပြီးတော့ထုတ်ဝေသွားဖို့လည်းကျွန်တော်တို့စီဝေဘွဲမှာပြောဆိုဆွေးနွေးခဲ့တာဖြစ်တယ်ဒီပြင်ကျွန်တော်တို့ရဲ့ဤပညာပိုင်းကအထူးသဖြင့်ရေးကြီးပါတယ်ယနေ့ဆိုရှယ်မီဒီယာကနေဆင်းကျွန်တော်တို့ရုပ်သံအစီအစဉ်ကိုလည်းပုံမှန်လေးထုတ်လွှင့်နိုင်အောင်ကျွန်တော်တို့စူးစမ်းဆောင်ရွက်သွားနိုင်ဖို့ကျွန်တော်တို့ပြောဆိုဆွေးနွေးခဲ့တာတွေရှိပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ရဲ့နှစ်ရက်တာဆွေးနွေးပွဲမှာကတော့ကျွန်တော်တို့လောက်အောင်အလုပ်တွေတောင်းဝင်သွားမယ်ပုံကိုယ်တွေတောင်းရှိလူတွေဟိုရွေးချယ်ထပ်မံရွေးချယ်သွားပြီးတော့ကျွန်တော်တို့ရှေ့လုပ်ငန်းစဉ်ကိုအကောင့်ထဲပေါ်သွားဖို့ကျွန်တော်တို့ရည်ရွယ်ထားပါတယ် KNU ရဲ့သတင်းနဲ့ပြန်ကြားရေးဌာနရဲ့အစီအစဉ်တွေကိုစနစ်တကျလေးဖြစ်အောင်လို့ဘယ်လိုစီမံခန့်ခွဲသွားဖို့ပြင်ဆင်ထားပါသလဲကျွန်တော်တို့အနေနဲ့ဒီစီဝေးဆုံးဖြတ်ချက်ရတော့လကောင်းရရှိလာတဲ့ဆွေးနွေးချက်ရတော့လကောင်းရရှိလာတဲ့အချက်လက်တွေကိုဒီအကောင့်ထဲပေါ်သွားဖို့အတွက်ကျွန်တော်ရဲ့လုပ်ငန်းအဖွဲ့လေးတွေရှိပါတယ်ဒီလုပ်ငန်းအဖွဲ့လိုက်ကိုဟိုသူ့ခံစားတဲ့သူပေါ့နော်သူ့အချိန်နဲ့သူသူ schedule နဲ့သူသူရဲ့ဒီပြင်ဆင်ထားမှုနဲ့သူပေါ့နော်အကောင့်ထဲပေါ်လှူဆောင်တော့ရှိပါတယ်ပြန်လည်ပြီးတော့မှအဖွဲ့စည်းထားတဲ့လုပ်ငန်းအဖွဲ့လေးတွေကဘယ်နှဖွဲ့လောက်ရှိလဲဘာအစီအစဉ်တွေရှိနေပါလဲဟုတ်ကဲ့ကျွန်တော်တို့ပြင်ကြိုင်းဌာနအနေနဲ့ပေါ့နော်ပြင်ကြိုင်းဌာနခွဲအနေနဲ့ဒီရိုက်ကူးရေးအဖွဲ့ရှိမယ်ဒီသတင်းစုဆောင်ရေးအဖွဲ့ရှိမယ်ပြီးတော့ဒီသတင်းကိုဒီကျင်းညာဖို့အတွက်ရေးသားတဲ့ကဏ္ဍတစ်ခုရှိမယ်။နောက်ပြီးတော့ဒီဖြန့်နိုင်မှုအတွက်အသုံးပြုမှာဖြစ်တယ်။နောက်တချို့အချက်လက်တွေကြတော့ဟိုအတန်ဖိုင်အားဖြင့်တော့လည်းကောင်းဒီစာအားဖြင့်တော့လည်းကောင်းရရှိလာတဲ့အချက်တွေကိုကျွန်တော်တို့ကဒီစာအုပ်စာဆောင်ထုတ်ဝေခြင်းအားဖြင့်ပြန်လည်ဖြန့်ဝေပေးဖို့ရှိပါတယ်။